ကိုယ့်ရဲ့ထဲကပတ်စံတစ်ချက်မှစိုက်ထုတ်စရာမလိုဘဲနဲ့ဖုန်းမျိုးကြီးရုံနဲ့ရင်ဒီတော်လည်ရေးမှာတထောင်တရာနေပြီးဝင်ဝင်ရှာပေးနိုင်တယ်ကလစ်တူဒိုနေဆိုတဲ့အစီအစဉ်လေးကိုရှင်းလင်းပြောကြားပေးပါရဲ့အမမတတဲ့ရင်းနဲ့အတူကိုမိုင်းမျိုးဆက်အားဖိတ်ခေါ်ရပါတယ်ရှင်ဘယ်လောက်ထိရုံမှနေရဆိုပြီးတော့တရေစာတွေထဲမှာလိန်ညာထားတဲ့အလိန်ညာတွေကိုတော်အောင်ဆန်းစုကြည်ကကြောင်းမ
Oh, wah, bono, lalu cemaru di klik cutting go,
ကျွန်တော်တို့ဒီကလစ်တိုဒိုနေတဲ့ပတ်သက်လို့အခုဆိုရင်ကျွန်တော်တို့ဒီမလေးရှားနိုင်ငံအခြေစိုက်ပုံစံမျိုးနဲ့ဒါကအွန်လိုင်းမှာဆော့ဝဲတစ်ခုကိုမိသူမဆိုဝင်ရောက်ပြီးတော့ကလစ်လို့ရတဲ့ဆော့ဝဲတစ်ခုကိုမှကျွန်တော်တို့ကအဖွဲ့အစည်းတစ်ခုအဖြစ်ပုံစံအတွက်ပြောင်းပြီးတော့ကျွန်တော်မလေးရှားနိုင်ငံအခြေစိုက်အနေနဲ့ကျွန်တော်တို့ဒီမှာသွားနေတဲ့
ဒီနေ့ဒီမှာလေးလေးဆိုလို့ရှိရင်ဒါဒီနေ့သူတို့တွေဆိုလူခွက်ထားတာအခြားသောအခြားနေရာကကျွန်မမေရှာဝေးဘောလုံးပွဲတွေမှာလည်းသူတို့လူခွက်ပြီးသွားနေကြတယ်ဆိုတော့သူတို့အွန်လိုင်းမှာတော့ဒီ Facebook ညစီအာယုံလေးပြလိုက်ပါလို့ပြောချင်ပါတယ်ဟုတ်ကျေးဇူးတင်ပါတယ်ကလေးတို့တို့နေ့ကလေကျမတို့လူဦးရေနှစ်ပေါင်းကလေးတာတရက်ဝင်ဝင်သိန်း200ရှိပါတယ်တရက်တည်းဝင်ဝင်ပါတော့အခုဒီနေ့ကျမတို့ဒီပွဲလောက်တယ်ဆိုချင်ဒီလိုမျိုးလူလာပုံမျိုးနဲ့ဆိုကျမတို့အရင်အောင်ရှုံးပါသေးတယ်เนาะကျမတို့အမှန်တော့ရံပုံငွေရဖို့အတွက်ပတ်စံရှာတာဖြစ်ပါတယ်ဒါပေမဲ့ကျမတို့ပတ်စံရှုံးသွားပါတယ်เนาะက
ပန်းဝင်ခံနေလေလေအတင်းသားရလေလေဖြစ်မှာကျမတို့တွေပင်မလို့မရဘူးကျမတို့တွေစိတ်တကြလို့မရဘူးအခုဒီသေးကြပါလေဒီနေ့လာတဲ့လူတွေကကျမတို့ဒီလိုရံမုံဝင်ပွဲတိုင်းပွဲတိုင်းမှာတောက်လျှောက်လိုက်နေတဲ့လူတွေလို့ကျမလည်းအကုန်လုံးကိုကျမမြင်နေရပါတယ်ဒီမျက်နှာတွေကျမမမြင်နေပါဘူးเนาะကျမသိနေပါတယ်ဒါဆိုတော့တခြားလူတွေဘာလို့မပါလာလဲတခြားလူတွေဘာလို့မပါလာကြတော့တာလဲကျမတို့ရဲ့တော်လည်ရေးကိုဒီလောက်န
ตั้งแต่ชีวิตတော့จมารุญาติโอทောက်ปั่นနိုင်ခဲ့တယ်ตั้งแต่ชีวิตทောက်ปั่นနိုင်ခဲ့တယ်ဒါပေမဲ့အခုအလုပ်တွေလည်းပြန်လုပ်ပြီကိုဗစ်ကြီးလည်းမရှိတော့ဘူးဒါပေမဲ့จมารุရဲ့တော်လည်းရအောက်ကိုကြတော့ပါเนาะရှင်တို့ဒီလားจมารุအမေတော်ဆန်းစုကြည်ထောင်ထဲမှာရှိနေတာจมารุရဲ့အမေတော်ဆန်းစုကြည်တယောက်တည်းကိုထောက်ချလာတာပေါ့ပါจมารุလိုချင်တဲ့ဒီမိုကရေစီจมารุတနိုင်ငံလုံးထောက်ချလာတာပါจมารุတနိ
Kalau nak jumpa tu, kita. Kalau baru bilai dia sangat amli naik, wangai jenaruji dan ibu tahu lain lagi.
Okay, Masih.